Pia Baye, Mosetuji. Togo, go away, Pia Akansie, Lalavari, Wellanzie. Amnesire, a Samego, Pandigere, Lucin Sekani, Monet Tetuagere, Situji Diago, go away, Delitico. Tiny, ye, Shuya Shunji Muma, Shinivare, Titalia, Belu Satin Kevadale. Now can Yazwing up Belu Shigele, Surago, Sharpwit and Sapi like Bare. အေရီစချောက်ရာစုလောက်ကအဖြစ်ပြက်တစ်ခုကနေအစားပြုကဒီကနေ့အထိရှုံချီစာကိုးကွယ်လာကြခြင်းရဲ့ထူးခြားတဲ့ဖြစ်စဉ်တွေကိုဒီဇလန်ထဲမှာရှာဖွေတွေ့ရှိခဲ့ပါတယ်အဖြစ်ပြက်တွေကတော့ကွဲလဲချက်အမျိုးမျိုးတွေရှိနေပေမဲ့ဖြစ်ရမှန်ကိုအခြေခံထားတဲ့သုံးပွင့်ဆိုင်အချက်ဇလန်တစ်ပုဒ်စီကနေစင်ပွားဖြစ်တည်လာခဲ့တာပါရုပ်ရည်ချုံမော်လွန်လာတဲ့ဝမ်တောင်ဆိုတဲ့အမျိုးသမီးရဲ့ခွ
သုံးယောက်ကြားကအခြေရေးပြဿနာကစတင်ခဲ့တာဖြစ်ပါတယ်။ကလေးဘွားတွေကဝန်တောင်းရဲ့အချစ်ကိုရယူဖို့အပြိုင်ကြိုးစားခဲ့ကြတဲ့ခွန်ဖန်နဲ့ခွန်ချန်ဟာမသိမြတ်ခဲ့ကြပါဘူး။ခွန်ဖန်ဟာစည်ရဲ့အတက်ပညာထူးချွန်ပြီးရုပ်ရည်ချော်မော်တဲ့ထိုင်းစစ်သူကြီးတဦးဖြစ်တဲ့အတွက်မိန်ကလေးတွေကြားမှာရှေ့ပန်းစားပါတယ်။မိန်ကလေးတွေသာမကပဲရောက်ကြားငယ်တွေကပါကြိုက်ကြတဲ့အထိပီရစမ်းပွင
ကျွန်တော်တို့ရဲ့ခွန်ဖန်လို့ဆိုရင်ပီရနဲ့ဒရပီကြော်ကြားတဲ့ဖြစ်ရက်များစွာတွေကတစ်ခုကတော့ခွန်ဖန်စစ်ချီယာစစ်ကြောင်းတခြားမြို့ရွာတွေကိုဖျက်ဆီးသွားရတဲ့အခါရော့တရွာရဲဝင်လာရင်သူ့မျက်နှာမြင်ယုံနဲ့ရယ်မိမ့်မက်ပြူအူဘသူမဆူရေရှားအဝတ်တွေကိုဖြေပြတဲ့အထိပီရအားကောင်းတယ်လို့ဆိုကြပါရယ်အဲ့ဒီလိုစမ်းပွင့်လွန်တဲ့ခွန်ဖန်နဲ့ခွန်ချန်တို့ ဝန်တောင်းဆိုတဲ့ငယ်ချစ်ဦးမင်းကလေးကိုနှစ်ရက်အပြိုင်ပူပန်ရမှာချမ်းသာပြီးရုပ်စိုးတဲ့ခွန်ချန်ထက်စင်းရဲပေမဲ့တက်တီးရှိတဲ့ခွန်ဖန်ကဝန်တောင်းအချစ်ကိုရှာခဲ့တာမို့လို့ခွန်ဖန်ကိုပီရအောင်နေဆိုပြီးပို့လို့ယုံကြည်လက်ခံခဲ့ကြတာပါတကယ်တော့ခွန်ဖန်ရဲ့ပြိုင်ဘက်ခွန်ချန်ဟာလည်းစစ်သူကြီးတူပါခွန်ဖန်နဲ့ခွန်ချန်ဟာအချစ်ရေးမာရင်ပြိုင်ဆိုင်ရုံသာမကပဲနဲ့
ရှုံးမှာမူကြောင့်ခွန်ဖန်ကရှေ့ရမှာပျောက်ဆုံးသွားခဲ့ပါတယ်ခွန်ဖန်ပျောက်ဆုံးမှုကိုအခွင့်ကောင်းယူပြီးခွန်ဖန်တည်ဆုံးပြီလို့ခွန်ချန်ကသတင်းလွှင့်ကဝန်တောင်းကိုလက်ထပ်သိမ်းပိုက်လိုက်ပါတယ်နေမြေလူတိုက်ပွဲကနေမျက်စိလည်ပြီးဇာတိရရစီပြန်မရောက်နိုင်သေးတဲ့ခွန်ဖန်ဟာဖုံးတော်ကြီးတစ်ပါးစီမှာမော့ပညာများသင်ယူတက်မြောက်ခဲ့ပါတယ်ဇာတိရရွာကိုပြန်ရောက်ခဲ့ချိန်မှာတ
ကိုပြန်သွားခဲ့ပါတယ်အဲ့ဒီအချိန်မှာတော့ဝန်တောင်ဟာကိုဝင်လွှဲထားရပါပြီအဲ့ဒီကိုဝင်ဟာခွန်ချန်နဲ့ရတာနဲ့ခွန်ဖန်နဲ့ရတာလာဆိုတာကိုဝန်တောင်ကမဖြေခဲ့တဲ့အတွက်ခွန်ဖန်ဟာတရီသားကိုပိုက်ကနေခွဲထုတ်လိုက်ပါတယ်ခလေးကတားရောက်ကြားလေးဖြစ်နေပြီးသူ့ရဲ့သားဖြစ်နေတာရဲ့တိလိုက်ရတဲ့အချိန်မှာတော့ခလေးတရီသားကိုစေးရီရီနဲ့စီမံရွှေချအသက်သွင်းပြီးဒီကနေ့ ကုမန်ထောင်ရဲ့ပထမဦးဆုံးအစာဖြစ်တဲ့ကုမာရာကိုမော်ပညာနဲ့ဖန်တီးခဲ့ပါတယ်ကုမာရာဆိုတာကတော့မင်းသားလေးလို့အဓိပ္ပာယ်ရပါတယ်ကုမန်ထောင်ဖန်တီးပြီးတဲ့နောက်မှာခွန်ဖန်ဟာအောင်မြင်မှုတွေပိုရလာတယ်ဒါကြောင့်ကိုလုတ်တော်မောင်မရီစီကကလေးတွေကိုပါကုမန်ထောင်အဖြစ်ပြောင်းလဲပြီးနှစ်ကုန်းနဲ့ပူဇော်စီခဲ့တယ်အဲ့ဒီကုမန်ထောင်တွေကသူ့ကိုခါစားရှုသေးကြတယ်သူကလည်းတာသမီလို့သဘောထား
ဒီအဆောင်ကိုပါဖန်တီးခဲ့သူလို့လည်းနာမည်ကြီးပါတယ်ဟုံးဖရန့်အဆောင်ဖြစ်တည်လာပုံကတော့ ခွန်ပန်း ရဲ့ကိုရန်တော်ငယ်ကျွန်းတအုပ်ဖြစ်တဲ့ဟုံးဖရန့်ဆိုတဲ့ကိုရန်တော်ဟာခွန်ပန်းမြို့တီဖို့စတေးမဲ့သူလို့အပ်နေတဲ့အချိန်မှာ အိုမင်းနေပြီဖြစ်တဲ့ကိုရန်တော်ကသူ့ဆန္ဒနဲ့သူဇတိသွားခဲ့ပြီးတော့ကိုရန်တော်သေဆုံးတဲ့နေရာကနေအပင်ကြီးတစ်ပင်ပေါက်လာတာကြောင့်အဲ့ဒီအပင်ရဲ့အကိုင်းအခတ်တွေနဲ့ဟုံးဖရွန်အဆောင်ကိုစတင်ဖန်တီးခဲ့တယ်လို့ဆိုကြပါတယ်တချို့သောမတူညီ အမိန်ကိုတည်တဲ့အထိလိုက်နာဖို့တစ္ဆာဆူထားတဲ့ကိုရန်တော်ကြီးကသူ့အသက်ကိုခွန်ဖက်ထားနဲ့စတီးခဲ့တယ်။
Arilo Sade can get be, Ari Winyan Rigo, O Chok Dasi Layagani, Hong Prom Pilare Lule, Sujavare. Arilo Sam Yaza, Mopin Yam Yazaruet, the king. Situji, Kumbaha, Pia, a son legal, Omye Murile, Jare, Tai Sit Payendaba, Pilla get beaten out. Lucin Zagani, Nessay, Pitwa Piret, Namaro. Kumbaya Yaza Wenhale, a son that Dwavarore. Tugo, Buzo, Pata de Rigo, Sanshaw De, Time Pongi Resima, Cochin Piabi, Tu a son Pandi du Pisire, Kompane, Nemne Drebu Durile, Shijare, Kompaha, Winyan Rigo, Tame by Nine, a Musarega, Mona Piet Luti Miavare, Tainanga, Anubiana, Shent, the Tone, Shonji Duriga, Kompane, Lepia, Tejare, Erilo Loyano. Aumien Pi Song Jin Pipu Kompanga Kuni Birelu Shongji Jabare. Kompan Pandigere Kuman Town Rigule Puzo Jabare. Kuman Pandigere Hong Prong Asang Kuman Town Asangriha Tailu Murida Magavene Ashidang Ashamawa Name Jibiro. Ari Asangrigo Wisen Tayin Kompanye Aumien Murine Chichim Yadarigo Songji Binainelu Shongji Jabare. Kompanye Adango Sashi Yazuma Tamayang Sabe Pi Pianwe Bonet Ketabi Shane Kimaro. Shoshin Saka Apile, Pandi Densa Kejimale, Shinibare. Satao Yazu Lautega, Tinsha Jodagere, Compaha, Digani, Taipan Nibinya Kitty Dian, Tinsha Jodanize, Tidagaro, Compaye, Tuta Mutakuda, Mahopala Shin.